အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature free channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးရင်းတဲ့ဆောင်းပါးလေးကတော့စာရေးဆရာကြီးလေရင်းသားစော့ချစ်ရေးသားထားတဲ့ဘဝလမ်းညွန်စကားမွန်ဆိုတဲ့ဆောင်းမှဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာမင်းတို့စာနီလောဘဒေါသနဲ့စာလျင်မီးမလို့ချွေဦးမင်တော်ရဆရာတော်ကြီးအနမ်းမင်တော်ရမှာတည်င်းသုံးနေစဉ်ကဖြစ်သည်နွေရသည်နေပူသောနေ့ခင်းမှာချွေဦးမင်တော်ရသို့ရောက်သွားသည်ကျောင်းဝင်းသည်ကျဲဝင်း၍ဇီးပင်ပန်းပင်ဝါးပင်များနှင့်အေးချမ်းဟင်းကျောင်းပရုံအတွင်မှာတိုက်တာအဆောက်အုံကြီးကြီးမားမားများစွာရှိတော်လဲဆရာတော်ကြီးတည်င်းသုံးသည်မှာဝါးထရန်ကတထက်ကျောင်းငယ်ကလေးဖြစ်သည်ဆရာတော်ကြီးမှာတက်တော်80ကျော်၍ပိန်လီလှတော်လဲအသားအရည်ကဇိုဝင်းနေမျက်နှာတော်မှာကြည်လင်ပြီးအေးအေးချမ်းချမ်းရှိလာသည်ဖူးရသည်မှာကြည်ညိုစရာအပြစ်မှဘူးတလားဆရာတော်ကြီး၏လေးတန်းကတူတူအေးအေးဖြစ်သည်ပူပါတယ်ဖျားအတွင်းမာရောဘူးတလားကျွန်တော်ကပါဖြေရမမသိဖြစ်နေစဉ်အတူပါသောဦးလေးကဖြေလိုက်သည်ပူပါရဲ့ဖျားအပြင်းမပူတာရာသီဥတုရဲ့တဘာဝကြောင့်ဖြစ်တာပဲအတွင်းမှာမပူအောင်နေဖို့လိုတာပေါ့မီးလို့စားဘူးကြသလားမစားဘူးပါဗျာမီးနဲ့ချက်သမျှမီးမလို့ဟုထင်သောအထင်နဲ့ဖြေလိုက်ခြင်းဖြစ်ပါ၏မီးလို့စားနည်းကိုရောသိသလားမသိပါဘူးခင်ဗျာလောဘနဲ့ဆိုင်ရင်မီးမလွတ်ဘူးဒေါသနဲ့ဆိုင်ရင်မီးမလွတ်ဘူးမီးမလွတ်တော့ပူတာပေါ့မီးဘိုးတွေကလာတဲ့မီးဟာသူ့ဘာသာသူနေတာပါမီးလွတ်စားတယ်ဆိုတာမီးဘိုးတွေကမီးနဲ့မဆိုင်ပါဘူးလောဘနဲ့စားတဲ့အခါကောင်းရင်အများကြီးထက်စားခြင်းနဲ့နေလို့ကုန်းသွားတော့မကြည့်နှဖူးလောဘမီးပေါ့စားလို့မကောင်းရင်လည်းမကြည့်နှဖူးဒေါသမီးဖြစ်တယ်လောဘဒေါသနဲ့ဆိုင်ရင်မီးမလွတ်ဘူးပေါ့ဆရာတော်ကြီးဟောပြောဒီမှာရှင်းလင်းလွယ်ကူသလောက်ထိရောက်လာပါသည်ကျွန်တော်တို့မှာစာရရင်းသားမကနေထိုင်ရာသွားလာရာလုပ်ငန်းလုပ်ရာပြောဆိုရာကိစ္စတိုင်းနေရာတိုင်းမှာမီးမလွတ်ဖြစ်နေကြပါသည်လောဘဒေါသမာနမီးများကကျွန်တော်တို့ကိုအစင်လောင်မြိုက်နေကြပါသည်ကျွန်တော်တို့၏အသွင်တရံတွင်အပူရောင်များလွှမ်းနေမိကိုဆင်ခြင်မိနေပါသည်မိလို့တရားဟောနေသောဆရာတော်ကြီး၏မျက်နှာတော်ကိုအတိအချာထမှန်ပူမြော်မိပါသည်အိုးကြီးညိုပွဲကောင်းလေစွာရင်ထဲမှာရှိုးချိုးတတဖြစ်ရပါသည်ဆရာတော်ကြီး၏ဥပဒေရုံမှာအေဂျင့်စွာဖြင့်တန်ရှင်းကြည်လင်လှပါသည်ဆရာတော်ကြီးဆုံးမသည်နှင့်အညီစာရမာတာမကနေရာတိုင်းမှာမိလို့အောင်တတိထားရန်စင်ကြယ်မိပါသည်မိမလို့လျင်တော်မှမိနေပါအောင်ကြိုးစားကြရမည်မိမနဲ့လျင်လဲမိမမြအောင်တတိထားသင့်ကြပါသည်အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့စာရေးဆရာကြီးလေရင်းသားစော့ချစ်ရေးသားထားတဲ့ဘဝလမ်းညွန်စကားမွန်ဆိုတဲ့စာအုပ်မှမီးလို့စာနီးလို့အမည်ရတဲ့ဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါရယ်ခင်ဗျာ။နာဆင်သူများအနေနဲ့လည်းဆရာကြီးရေးသားထားတဲ့မူရင်းစာအုပ်ကိုဝယ်ယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါရယ်ခင်ဗျာ။နာဆင်သူများအားလုံးဘေးရန်ခတ်သိမ်းကင်းကြပါစေ၊ဒေါသခတ်သိမ်းကင်းကြပါစေ၊စိတ်ရင်ခတ်သိမ်းကင်းကြပါစေ၊နှလုံးစေဝံအေးချမ်းကြပါစေ။နာဆင်သူများအားလုံးဘေးရန်ကြောင့်ကြဆင်းရဲခြင်း၍ကိုယ်စိတ်နှဖျားကျန်းမာချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများတစ်လုံးတစ်ဝပြည့်စုံကြပါစေလို့ကျွန်တော်ရဲ့ Literature Free Channel လေးမှနားဆင်ပေးခဲ့ကြသူတို့တယောက်ချင်းစီကိုဆုတောင်းမြတ်တာပို့သပေးလိုက်ပါရခင်ဗျာ။